ပြပါကပြစီရောဆိုတာပါလေအကျိုးဖြစ်၍ကျေးဇူးပြုတတ်တော်တရားဝိပါကပြစီလို့ခေါ်တယ်တဲ့အကျိုးဖြစ်ကျေးဇူးပြုတတ်တော်တရားပြပါကပြစီရောဆိုတာပါလေအကျိုးဖြစ်၍ကျေးဇူးပြုတတ်တော်တရားအကျိုးဖြစ်၍ကျေးဇူးပြုတတ်တော်တရားပြပါကပြစီရောဆိုတာပါလေအကျိုးဖြစ်၍ကျေးဇူးပြုတတ်တော်တရားအကျိုးဖြစ်၍ကျေးဇူးပြုတတ်တော်တရား အင်းမြတ်မှုကိုခံစားလေပြီးလေညင်းကြောင့်အင်းမြတ်ခြင်းဆိုတဲ့နော်ကုကြမ်းမှာရှင်ဆိုင်ချမ်းသာခြင်းဆိုတဲ့အကျိုးတရားကိုခံစားရတယ်။နော်အကျိုးဖြစ်ပြီးတော့ကျေးဇူးပြုတာဝိပါကပစ္စည်း။ဒီနေရာမှာအကျိုးနှစ်မျိုးမှတ်မယ်။ကုသိုလ်အကျိုးရဲ့အကုသိုလ်အကျိုးရဲ့အကျိုးဘယ်လိုမျိုးမှတ်မလဲ။ကုသိုလ်နှစ်မျိုးနော်ဘာနဲ့ဘာနဲ့ကုသိုလ်အကျိုးနဲ့အကုသိုလ်အကျိုး။ကုသိုလ်အကျိုးတရား
ကောင်းကျိုးချမ်းသာတွေဖြစ်ပြီးတော့မြို့ပြည်နတ်ပြည်ဖြစ်ရခြင်းအကျိုးရှိကုသိုလ်ရဲ့အကျိုးကတော့ဒီလက်ရှိပြည်စုံပေါ်မှာလည်းကောင်းကျိုးချမ်းသာတွေရတယ်ကိုကြမ်းမကြီးစိတ်ချမ်းသာတွေဖြစ်စေတယ်နောက်တစ်ခါဒီဘဝလုံးရုံနောက်ဘဝရောက်တဲ့ခါမှာလူပြီးမှပြန်ဖြစ်ရတဲ့အကျိုးတွေနတ်ပြည်မြတ်ပြည်မှာဖြစ်ရတဲ့အကျိုးတွေအဲ့လားတွေပဲနောက်တစ်ခါအကုသိုလ်ရဲ့အကျိုးတရားက ဒီဘဝလုံးမှာနောက်ဘဝရောက်တဲ့ခါမှာလည်းငရဲဘုံသူဆံဘုံလို့ဖြစ်ရခြင်းအကျိုးအကျိုးဖြစ်ပြီးတော့ကျေးဇူးပြုတဲ့တရားဥပါကပြည့်စည်အဲ့တော့အကျိုးနှစ်မျိုးမှတ်ရနော်အကျိုးဘယ်နှမျိုးလဲကုသိုလ်အကျိုးရယ်အကုသိုလ်အကျိုးရယ်နော်ဥပမာလေးတိုက်လာတဲ့အခါမှာဟိုးတိပင်းရေကိုနိဗ္ဗာန်တိုက်လာတဲ့လေကအလုံးမလုံးပြင်းအဲ့လေဦးရဲ့ခန္ဓာကိုယ်ကို ထိလိုက်ခါမှာထိပြီးတိုက်သွားတဲ့ခါမှာနော်ဦးဆက်ပူတာအိုက်ဆက်ဆက်ကြီးခံစားအဲ့ဒါလေဦးရဲ့အကျိုးကြောင့်ဒီမှာအိုက်ဆက်ဆက်ကြီးကိုယ်ရင်းခံစားနောက်တခါလေနုလေအီလေနေလေညင်းလေးဦးတပင်အရေးအောက်ကဒါမှမဟုတ်ပြင်လေပင်မောဖြတ်တိုက်လာတဲ့လေအီလေးကခန္ဓာကိုယ်ထိလိုက်တဲ့ခါသိပြီးပြင်းကျန်တယ်နော်ဘယ်ဖရက်ရှ်ဖြစ်တယ်ပေါ့သိပြီးတော့လန်းဆန်းသွားလေနု လေပြီးလေညင်းလေမြူလေးကလေအီလေးကခန္ဓာကိုယ်ကိုကောင်းကျိုးချမ်းသာပြီးသလိုနော်ကုသိုလ်ရဲ့အကျိုးတရားတွေကလက်ရှိပြည့်စုံပေါ်မှာလည်းကောင်းကျိုးချမ်းသာပြီးဖြစ်စေပြီးတော့ဒီဘဝလွန်မြောက်ဟိုးနောက်ဘဝရောက်တဲ့ခါမှာလေပဲလူပြည်နဲ့ပြည်မှာဖြစ်ရခြင်းအကျိုးရှိတယ်နောက်တစ်ခုကဟိုးနေဘူးတွေကတိုက်ခိုက်လာတဲ့တပင်းကြီးပါမီဒီဘူးလေးကနေတိုက်ဖြတ်ပြီးတိုက်လာတဲ့လေဘူးက
Mimi kena guna pusat dia. Acuria, ibu dia acuria, pulau ni acuria, makau ni acuria ni pusing dulu. No, aku tu dia acuria dia. Tidak sih pusing bawa bawa mana we, sujuri, no, sesi muri kumjam muri pusing dulu. Diwal lama nawa yang nak kama mana we, ngaya pun terisam pun, pusing cuci. Airu acuri ni, ciri kita dia dia aga ubaga pusing o, ya mino, ubaga. Besioga, lebi lebi ni nature, uma panai dulu le, lebi lebi ni, ada salah satu ia lakukan, dan ini nenezi. Haru nama sanga, hara besioga tuaya, hara besioga lugu buzome, hara besiodi, kamaligaro, aro, imada, ayada, hara besina besio. Arubino ara namyo dagana damana danamo dana neza arubana hara bisi na bisi yo hara bisi yo hara bisi ya di majaya oh hara bisi yo suraga taupan kainzi tadi pshi jesu buddha dhotaya Taupan kain sehita di piwe Jesus Buddha Dodaya Taupan kain sehita di piwe Jesus Buddha Dodaya Arambis is the body by Yale Taupan kain zindan di piwi Jesus Buddha Dodaya Aridya ku harapisi ku kore Harapisi ka Pane tutra suruci Juru Indelo Tung tau teng Dirau teng Insu masu Tau teng no Ino Di obyiri mali jijiri ni ari mano In chiran si indi sao Ari ini toro uni Leja Lelu lejen, yulu biusin pilih ni, hari ingu diwe, umas umas u, tiba gu, yai ni semua, tiba gani, ingu, cakang dia, tema tera, tau tau tera, hara bisis tera, hari ingu yu tau tera, tau tine, tau dani ni tu, tau dani, no, ingu biu mudah, lem mudah, di tau dani ya tau tera, hari tau dani cuci alusi, hari ingu ya. Dulu ya tuan, ayuh tu ber, nak uzin tu, pungut nak kanakan dia, ini uminya tu, kanakan dia apa, uminya tu ber, ini uminya tu ber, u house, no, bahaya tau tak so, di harari, semua harari pungut dia bilah, sahaja harari sahaja tau tau, ayah sahaja salo jadi kanakan dia cinta mawam lah, cinta mu, tapi tada harati dika, lusun tu tada warga haram ti ni ni le. Sanda haram sahaja ni ada sihnya mana? Dia dia ada sih, ada sih nama mulai. Eh, uji mah, caw dale, caw dale, cuci lai, leh doan ni. No, haram sih ada dua hari, kena gua haram sih lagi suhi, pula doan ni, tiga biasa doan ni. Aiy haram, namu maya, haram namu, haram namu le, namu tiga jauh haram, tiga jauh haram. Nikah na ahara, yuk ahara ni na ahara, no? Nama nikah ahara ni, yuk ahara, nama nikah na ahara. Okay, yuk ahara sura balik leh sura jadi uzinu, kumunu, nikah balik sura salak, no? Aisyah ni le, lalu lebih juga salu jare, sahaja sunthmi ni, he ni, cuba di dina ni. Kunoa, yukahara, no? Nahara so niara, lina ngiri ni, lina ami, uma pikir, lina ngiri ya, ku mesia, mesia ada sausa mesul, soalnya jadi ni, sendani dah, nahara, no? Pionya jadi sendani dah, nahara, terusan juga bibi, lusi juga bibi, no? Pionya jadi ni si, pionya jadi ni sendani dah, nahara, ero. Di sana mah, hara bisio di mana berdiri bermacamah, kembali karo haro, imada kaya dah hara bisi na bisio di bega. Hello, lebih biasa ada sasa, ku yuk hara lakukan.
ဆုံးတမင်းစားရမယ်ချစ်ကြီးကတော့လည်းနဲ့စားရအောင်ဆုံးတမင်းကလည်းနေ့နေ့ပိန်နေထက်ငတိကြောင်လူကြီးတွေထက်လဲပြီးတော့စားရတာနော်ကလာရီစားသေးတာနေ့ခုတ်ခုတ်ညစွာဗျာဗျာပြတော့၄၀မှာတော့မယုတ်လွေလွေဖုံးပြီးတော့လေ၄၀ငါလုံးဆိုတာတလုတ်တလုတ်ကထန်းစီတော့ရှိတယ်တလုတ်တလုတ်ဘယ်လိုရှိလို့ထန်းစီတော့အညာထန်းစီတွေမြင်ဘူးလားထန်းစီတော့ဒီကုတို့လုတ်တယ်လားထန်းစီတော့ဒီစဉ်းစားကြီးစလုံးနဲ့နေ
ตุ๊ดสารานึกนานะซ้ําซ้ําพုံบีเนี่ยเลี้ยงงาลูกเหยอลุยไปพုံบีတော့ဘူးလေဒီစံငါလူထန်တိလို့ကြည့်အစွားစကွာအဲ့လိုအလုပ်အလွေပြုတ်ပြီးတော့ဖုံးပြီးလို့ရတဲ့ဟာကိုရုပ်အာဟာရခေါ်တာနော်အာဟာရခုမနေ့ကဆုံးဖို့ပြီးနေဇုံနေဖုံးပြီးအဲ့ဒါတွေကရုပ်အာဟာရအဲ့ဒါနဲ့မျိုးမှတိခဏကိုရဆက်ရှင်သတော်တွေဆက်ရှင် ဟာရမှာဒီမူကြီးတယ်နောက်တော့ကနန်းအာဟာရဟာရဆိုတာကတော့အဲ့လိုလိုလိုပြုတ်ပြီးတော့စားရတာမဟုတ်ဘူးစေတယ်မှာဟောစိတ်ဆန္ဒစိတ်ပီတိနဲ့ကျင်သန်းနေတာတော့အာရုပီနောအာဟာရယုံမှုတဲ့အာဟာရဒီမှန်သမျှနန်းအာဟာရဟောယုံလို့ယုံလို့ငှထုတ်တော့ထုတ်ပြတယ်အထက်ကိုတရက်တော့ငှထုတ်ပြစေရမှာရှိဘူးအဲ့ဘယ်သူတို့မှာအာဟာရတမျိုးဖြစ်မျိုးရင်းချက်နေတယ်နော်အဲ့ဒါကနန်းအာဟာရအာဟာရနှစ်မျိုးရပြီ
ီလို့ခေါ်တာအဲဟာရပစ္စည်းကဥပမာဘာနဲ့တူတယ်ဆိုလို့ရှိရင်အိမ်ဦးကြီးကိုထောက်ထားတဲ့ဒေါင်းနဲ့တူတယ်တော့ထောက်တိုင်နေတဲ့တူတာကိုထောက်တိုင်အဟာရပစ္စည်းကအိမ်ဦးကြီးကိုထောက်ထားတဲ့ဘာနဲ့တူလဲထောက်တိုင်နေတဲ့တူတယ်ထောက်တိုင်နေချိုးလိုက်အိမ်ဦးကြီးလဲသွားလို့သူဘုံလူဦးစင်းလို့ပါဝင်တက်ရှိတော်ဝါရီအစားရမစားပဲဖြတ်ကြည့်လိုက်ဆရာရှင်နဲ့မဟုတ်မလားရှင်နဲ့နဲ့သူဗမာစကားမရှိတဲ့ထမင်းအသက်ခုနှစ်ရက်ရေအသက်တမန်နဲ့ရှင်မတော်ကတမင်းတော်လုံးနေနေလေနေခင်းချက်သိချင်းနေတော့ခြေလုံးလက်လုံးဖြည့်ပြီးတော့ကြွားမှာနော်ထမင်းမစားပဲနဲ့ခုနှစ်ရက်ဒီအသက်ရှင်နေလို့ဆိုတယ်ဒါပေမဲ့တည့်ဆူနေဆိုတော့စားနေပြီဒါပေမဲ့နေမကောင်းတဲ့လူနောက်ကျန်လူကြည့်တာဒီပြီအစားမစားလို့ဆိုခန္ဓာကိုယ်ဆုတ်ပင်းကျုံသွားတယ်နော်ခုနှစ်ရက်ကဝရှိရောက်တင်းတင်းကြတော့ဒုတိယဘုရားဆုံးလို့မယ်ဆိုလို့ရှိရင်အစားလည်းမစားတော့ဘူးရေလည်းမတော့တော့ဆိုရင်တော့တည်ကြတယ်တင်းချပြန်တော့တပိတ္တရာဟာရတိတိကဒီတစားလည်းမပြောတော့အလုံးလေးပြုတဲ့စားရုပ်ဟာရလို့ဆိုရင်အရှင်ဘုရားမိကိုမေးစားရှိတာစေုံမလည်းရှိတယ်မာမီမလည်းရှိနေတာပြီတေကန်နေပြီထမစားနေအရှူဝပါကြီးနဲ့ထုတ်ထွက်တယ်အရှူဝဟာရကိုဖြစ်စေအရှူဝနှုတ်တော့ကချုပ်အသီးတွေထမင်းတွေကိုကြိတ်ချီအရေးလို့ပိုက်ထဲနေထည့်အဲ့ဒါတွေဟာရတွေပဲကြေးဝင်သွားတာပဲရှိတယ်နော်ရုပ်အာဟာရတွေဘာပဲဖြစ်ဖြစ်အဲ့ဒီအာဟာရဖြတ်ချကြည့်တယ်အာဟာရအစီတည်းဝင်တော့အလုံးလေးပြုတော့ဆုပ်ပြီးတော့စားရတယ်ဝင်တော့ဆိုလို့ရှိရင်အသက်ရှင်မှုမလဲတော့ဟောဒါအာဟာရပစ္စည်းနဲ့ပတ်သက်ပြီးတော့ဘုဒ္ဓတာကောင်းတယ်အဲ့ဒါပဋ္ဌာန်းပဲနော်နမဆကြောက်သွားမယ်အိန္ဒိယပစ္စည်းရောဒီနော်အိန္ဒိယပစ္စည်းရောတိတ်တော့မများပါပူဇော်ကြည့်ရအောင်အိန္ဒိယပစ္စည်းရောဒီသက္ကုံတရိယံသကုဝိညာဏဓာတုယတန်တမျိုးတကာနိသဓမ္မာနံဣန္ဒြိယပိစိနာပိစယောသောတေဣန္ဒြိယသောတာဝိညာဏဓာတုယတန်တမျိုးတကာနိသဓမ္မာနံဣန္ဒြိယပိစိနာပိစယောကာနိန္ဒြိယကာနဝိညာဏဓာတုယတန်တမျိုးတကာနိသဓမ္မာနံဣန္ဒြိယပိစိနာပိစယောဇိဝိန္ဒြိယဇိဝဝိညာဏဓာတုယတန်တမျိုးတကာနိသဓမ္မာနံဣန္ဒြိယပိစိနာပိစယောကာယိန္ဒြိယကာယဝိညာဏဓာတုယတန်တမျိုးတကာနိသဓမ္မာနံဣန္ဒြိယပိစိနာပိစယောရူပဇိဝိတ္တိန္ဒြိယကတ္တတာရူပာနံဣန္ဒြိယပိစိနာပိစယောအာရူပိနောဣန္ဒြိယသံယုတ်တကာနံဓမ္မာနံတန်သဗုဒ္ဓနာနိသရူပာနံဣန္ဒြိယပိစိနာပိစယောအဲအဲ့ဒါဣန္ဒြိယပိစိပဲဣန္ဒြိယပိစိရဲ့အဓိပ္ပာယ်အရင်မှတ်အစိုးရတည်ဖြစ်၍ကျေစုပြုတတ်သောတရားဣန္ဒြိယပစ္စယောဆိုတာကအစိုးရသည်ဖြစ်၍ကျေစုပြုတတ်သောတရား
อสูยาดิภิญญ์อยู่เยซูมิญญ์ตันตอเตยะไอ้ดริยะสรบะมาอสูยานะอินเดียมีเยซูดาบาเลอสูยาดิภิญญ์อยู่เยซูมิญญ์ตันตอเตยะแกบะมาสกลงมาอสูยา ไอ้มาชีคิกะตันมีกุชุดาปฏิตริเอกริสุรณีเนี่ยเอกริสุราก็เอกริเมงเนี่ยตะไนงันลงกูอุซูราตะไนงันลงป่ายมาราเอกริเนาะปฏิตริสุราก็ตู้เยยัดยัวမျိုးဒေနာအလိုက်ဆိုရတာပฏิตริနှမျိုးမှတ်မယ်เนาะปฏิตริเมင်းရှင်မင်းနှမျိုးမှတ်မယ်မင်းနှမျိုး ปฏิตริเมอีกริเมเยปฏิตริเมเยนัมเบติกาอีกริอีกริอีกาจิยากอยิชาซะควยอันตะริริริสุราราซะอูราซะอูโลโลราซะสุราเมนเนาะอีกริเมเยนอกกาปฏิตริเมปฏิตริปฏิตะนอกกาเรราราคอยิชาซะตะริ ภาษาของเรลงภาษาสรเมนเมอีกริเมสรว่าตะไดนุตะบีรุงอสูยะปฏิตริเมสรว่าตะไดนุตะบีรุงอสูเมียยักกว่าอุชุยหมู่มิ่นะอุชุยหมู่ตุฑีตะเวอสูยะเอาพี่เนาะไอ้တော့อสูยะดิภิญญ์เจซุติเตยาสุเรเนียมาอินเดียปิสีก็เตรอปฏิตริเมเนตุเร เมนะမျိုးမှာနမနှစ်ပတိတရိမင်းနဲ့တူတယ်ပါမင်းနဲ့တူတယ်ပတိတရိမင်းနဲ့တူတယ်ကဲပြောပြအောင်เนาะဣဂရိမင်းဆိုတာတတိုင်းလုံးတတိလုံးအစိုးရဟိုမှာခန္ဓာကိုယ်နဲ့ကြည့်မယ်ဆိုခန္ဓာလုံးအစိုးရเนาะပတိတရိဆိုတာအစိတ်ပိုင်းပဲသူရဲ့ကွယ်သူမျိုးရွာကိုယ်ပဲအစိုးရတာပတိတရိเนาะအဲ့တော့ခန္ဓာကိုယ်မှာမျက်စိ นาชาโกสิทธิ์อะไรดูปตาระฤทธิ์ดวาระฤทธิ์ญัสสีโกสักขุงตรีโกเลยญัสสีโกโลขอเลยสักขุงตรีสักขุงเนี่ยอินทรีย์เนี่ยปะเนาะเนี่ยมาไอ้มาป่าออกมาปริเดมาป่าเลยสักขุงตรีญัสสีโกอสูยะเลยเตยาสักขุงตรีอันဆိုတာပါလေญัสสีโกอสูยะเลยเตยาဩက္ခတောတိန်တရိယံဆိုတာနာကိုอสูยะเลยเตยา တော်တင်တရိယံဆိုတာနာကိုဆိုရတဲ့တရားကာနိန်တရိယံဆိုတာနှာခေါင်းကိုဆိုရတဲ့တရားကာနိန်တရိယံဆိုတာနှာခေါင်းကိုဆိုရတဲ့တရားဇေဝင်တရိယံဆိုတာရှားကိုဆိုရတဲ့တရားဇေဝင်တရိယံဆိုတာရှားကိုဆိုရတဲ့တရားကာယင်တရိယံဆိုတာခန္ဓာကိုယ်ကိုဆိုရတဲ့တရားကာယင်တရိယံဆိုတာ ခန္ဓာကိုယ်ကိုဆိုရတဲ့တရားရူပဇီဝိတ္တိန္ဒြိယံဆိုတာယုတ်ဇီဝိတ္တကိုပြောတာနော်ဇီဝိတ္တကအတ္တကနှမျိုးမဲ့ယုတ်ဇီဝိတ္တရဲ့အနံဇီဝိတ္တတာနော်အာရုဘိနောဣန္ဒြိယဆိုတာကတော့နံဣန္ဒြိယနံဇီဝိတ္တကိုပြောတာနော်ရူပဇီဝိတ္တိန္ဒြိယံဆိုတာယုတ်ဇီဝိတ္တယုတ်တ္တရူပဇီဝိတ္တိန္ဒြိယံယုတ်တ္တကိုပြောတာနော်အာရုဘိနောဣန္ဒြိယက นั่นแหละแกก็ไปตะกุจิ้งสิเปียมะเดสักกุณฑริยันตัวมาเนาะสักกุณฑริยันဆိုတာကဘာကိုဆိုရတာလဲမျက်စိကိုဆိုရဟုတ်ပြီဟုတ်ပြီစကုပ္ပတာရရှိတယ်စကုဝิญญေစိတ်ရှိတယ်နောက်တော့ကရူပါယုံရှိနော်ရူပါယုံရဲ့စကုပ္ပတာရအထီးတွေ့တဲ့အခါမှာမြင်သိစိတ်စကုစကုဝิญญနာစိတ်တဲ့ဖြစ်ပေါ်တယ်ဆိုတော့အဲ့ဒီ สกุปตาทะยุคก็ญัสสิโกสุยะญัสสิโกสุยะละสกุปตาทะยุคก็นาโหตาโหสุยะบ่ล่ะไม่อยากอะห่าโหอินทรีย์ไปซี้สู่ล่ะก็ปฏิตริเมเนตูล่ะပြောล่ะอุมาสู่ว่าสู่อะคูมิงลาโดอุชุยหมู่ว่าโหบะตากิราตออุชุเลยบ่ล่ะไม่อยากอู ตากิระอุชุยหมู่อ่ะตากิระอุชุเลยเมงลาอุชุยหมู่อ่ะเมงลาอุชุเนาะปะไรปิโลอุชุตะก็ตะมะตะอะเมญีเนาะคู่ดีสักกุณฑรีโซราก็ญัสสิปตาทะยุคก็ญัสสิกูเป็นสวยอ่ะญัสสิกูก็ป่ายสายเนี่ยตูไม่ชินไม่ควรจะเพิ่มไปจริงๆมันจริงๆไม่จริง
ना हो तो मैं नाम ठाने चलो याम ना मैं ना तो डेंडरिया ना हो सोया ऐला रे काने लिया नखाऊं हो सोया मैं ना म्यूजिक नखाऊं तो आऊं सोया सोया पाइमा ना अबाइमा सोया रे सोया पाइसे ना हो जोरा सोया रे सोया पाइसे ना हो जोरा ऐलो बो सगुनरी का म्यूजिक वो उच्च उड़े सोया रे तो डेंडरी का ना हो वो उच्च उड़े सोया रे काने रे का नखाऊं हो उच्च उड़े सोया रे सेमुंडरी का ชาวก็อุชุเลยซวยอะไรกายนี่ก็ขันธ์กูอุชุเลยซวยอะไรดูดีตาเนี่ยดูไปจําเนี่ยดูอุชุนี่จ้ะซวยอ่ะเนี่ยอินเดียปิสิโคราอะบริตรีเมเนี่ยดูเลยเนาะอาตากิตะเสยยกว่าอุชุมูอ่ะที่มิงลาโตตีตาโตเลงมาละอุชุสินปิวามะล่ะไม่ปิวตุดีตาตุอ่ะเนี่ยตุอ่ะเนี่ยอุชุนี่ล่ะเนาะเนาะคารังมาชี้ๆได้มั้ย ญาติญาณชาโกเสยชีไอ้รออายุอุปจัตติยะอเส้นอนันต์อนัตยะตาปฏิติยะจันทุติยะฤทธิ์ตุอายุตุอุปจัตติยะตุโลโลเนี่ยดูเว้ยอินทรียะปิสีรู้ပြောเนาะดาเตยะตะโบตุปิเนมาตะโบตุตองเนี่ยเตยะทุติกะมาแล้วท่องผิดตาเนาะอะรากะอินทรียะปิสีอินทรียะปิสีกะปริตริเมเนี่ยดูเว้ยอ้องตัวยาธรรมสักก็ สานาปิสิยะเนาะสานาปิสิยะบุญเนี่ยดูปูโซมเองสานาปิสโยติสานิงานิสานะตัมโยตกานันธรรมานะตันตมุฑา